ဒီဘက်တင်ဆက်ပေးခြင်းနဲ့ International Celi News ကဏ္ဍမှာဆိုရင် ANA များလုံးတဲ့စာဝင်ခန်းတွေမှာလူစားမထိုးဘဲနဲ့စုစုစားစားရိုက်ကူးခဲ့တဲ့ကမ္ဘာကျော်အမှုပညာရှင်တွေအကြောင်းကိုတင်ဆက်ပေးခြင်းပါတယ်။ကမ္ဘာကျော်ရုပ်ရှင်တကားရဲ့အသက်က acting ပါပဲ။အောင်မြင်ကျော်ကြားပြီးတော့ပြည်သက်အပင်းမှုရရှိလာဖို့ဆိုတာကဇလန်းထဲမှာကြာရဆက်ရုပ်ကိုမင်းသားမင်းသမီးတွေကအပေါ်လိုမရှိတရုတ်ဆောင်နိုင်မှလည်းဖြစ်မှာပါ။တာမန်ရုပ်ရှင်တွေဖြစ်ကြတဲ့အချက်ရုပ်ရှင်ဒရာမာဇလန်ဟာတာကားတွေထပ်ကိုပို့ပြီးတော့စူးစမ်းအားထုတ်ရတာက action ရုပ်ရှင်တွေပဲဖြစ်ပါတယ်။ ANA နဲ့ဆွမ်းသာခန့်တွေမှာတတိရှိရှိနဲ့နောက်မလဲဇဒန်ရုပ်ရှင်ရိုက်ကူးဖို့အတွက်တော်ရုံတတိနဲ့မရပါဘူးနော်။ဒီနေရာမှာမင်းသားမှမဟုတ်ပါဘူး။မင်းသမီးတွေလည်းအသက်ပုံနဲ့ဆွမ်းသာခန့်တွေရိုက်ကူးနိုင်ကြပါတယ်။ ANA များလုံးလို့လူစားထိုးတာ၊ကင်မရာအယူအဆနဲ့ဖန်တီးတာ၊စက်တင်အထုတွေနဲ့ဆောက်လုပ်ပြီးတော့တကက်လက်တွေမှာလူစားမထိုးဘဲနဲ့စွန့်စစားစူးစမ်းရိုက်ကူးခဲ့တဲ့ကမ္ဘာကျော်ရုပ်ရှင်တရုတ်ဆောင်တွေရဲ့စူးစမ်းအထုတ်မှုကလေးစားစရာကောင်းပါတယ်။ဒီတော့အောင်မြင်ကြော်ကြားခဲ့တဲ့ကမ္ဘာကျော်ရုပ်ရှင်တွေမှာလူစားမထိုးဘဲနဲ့စွန့်စစားရိုက်ကူးခဲ့ကြတဲ့ကမ္ဘာကျော်အမှုပညာရှင်တွေအကြောင်းကိုတင်ဆက်ပေးလိုက်ပါတယ်။ Jackie Chan ကမ္ဘာကျော် action အသက်ပုတ်မင်းသားကြီး Jackie Chan ဆိုရင်မသိရတဲ့သူမရှိပါဘူး။ stunt နဲ့စွန့်စားခန့်တွေနဲ့ရိုက်ကူးဖို့အတွက်အမြဲတမ်းအဆင်သင့်ဖြစ်နေတယ်။မလုံနိုင်တဲ့အရာဘာမှမရှိဘူးလို့ Jackie Chan ကခံယူထားပါတယ်။ Hollywood တမိုင်းတစ်လျှောက်က fighting နဲ့စွန့်စားခန့်ရုပ်ရှင်တွေမှာ Jackie Chan ရဲ့ဇာတ်ကားတွေတော်တော်များများကအောင်မြင်ကြော်ကြားပါတယ်။အသက်အပေါင်းနဲ့တိုက်ခိုက်ရေးကိုယူသွတ်တဲ့မင်းသားတစ်လက်ဖြစ်ပြီးတော့သူကိုယ်တိုင်လည်းကိုယ်ခံပညာနဲ့အတိုင်းတွေအနေရရှိတဲ့စွမ်းသာခန့်တွေအတွက်ကြိုတင်ပြင်ဆင်လေ့ကျင့်တာမျိုးတွေကိုလုပ်လို့ရှိပါတယ်။စွမ်းသာနဲ့တဲထိတ်ရင်ဖို့ရိုက်ကူးရမယ့်ဇဝင်ခန်းတွေမှာလူစားထိုးတာကင်မရာအယူအဆတွေနဲ့နှီးပညာအကူတွေကိုအသုံးပြုတာကိုခွင့်မပြုဘဲနဲ့သူကိုယ်တိုင်တဘာဝကြကြစွမ်းသာစူးစမ်းရိုက်ကူးသုံးဆောင်ရတာကိုပို့ပြီးတော့အာတိတဖြစ်တဲ့မင်းသားလည်းဖြစ်ပါတယ်။ကမ္ဘာကျော်ရုပ်ရှင်တွေထဲမှာသူ့ရဲ့ဆွမ်းအားခန်းဇာကားကောင်းတွေများစွာရှိခဲ့ပြီးတော့တကားစီမှာလည်းအမခန်းလေးစားလောက်တဲ့စူးစမ်းအားထုတ်မှုတွေနဲ့ပရိသတ်တွေတဲ့စေတနာအဖြစ်ထားပြီးတော့ပေးဆက်ရိုက်ကူးထားတာကိုလည်းတွေ့ရပါဗျ။အင်ဂျလီနာဂျိုလီမင်းသမီးအင်ဂျလီနာဂျိုလီကသူမရဲ့ရုပ်ရှင်တွေကစွမ်းအားခန်းတွေမှာ99ရာခိုင်နှုန်းအထိကိုယ်တိုင်ပါဝင်ပြီးတော့စွမ်းစားရိုက်ကူးလေးရှိတယ်လို့သူမနဲ့ရုပ်ရှင်ကားပေါင်းများစွာအတူရိုက်ကူးခဲ့ဖို့သူဆိုင်မွန်ဂရင်းကဆိုပါတယ်2010မှာသူမရဲ့စွန်းစားခန်းရုပ်ရှင်ဆော့ဇက်ကားမှာ FBI အေဂျင့်တယောက်အဖြစ်နဲ့ပါဝင်သေဆောင်ခဲ့ပါတယ်။အထည်ရုပ်ရှင်အတွက်တိုက်ခတ်ရေးခန်းကိုဂျိုတင်ပြင်ဆင်မှုနဲ့ပတ်သက်ပြီးတော့ဂျိုလီကမွေထိုင်းနဲ့ craft mark အစသဖြင့်ကိုခန်းပညာတိုက်ခိုက်မှုစွမ်းရည်နှစ်မျိုးပေါင်းဆက်ပြီးတော့သင်ကြားခဲ့တယ်လို့သိရပါတယ်။ရတတပတ်တပတ်ကို2နာရီစာ3ချိန်ကနေ4ချိန်အထိအပြင်းထန်စူးစမ်းလေ့ကျင့်ခဲ့တာလည်းဖြစ်ပါတယ်။ရုပ်ရှင်ထဲမှာပါဝင်မဲ့ဆောင်ဝင်ကန်ဖြစ်တဲ့စနက်ထက်အမြင့်တိုက်ပေါ်ကနေကျင်းမြောင်းတဲ့လမ်းကနေစွန့်စစားလမ်းလျှောက်ရမှဖြစ်ပြီးတော့တနက်ပြည့်ရက်သားအချိန်ကအခန်းကိုဥကောင်းတဲ့ဒိုင်မင်ထိုးဝင်ဆောင်တဲ့အခန်းလေးမှာဂျိုလီကိုယ်တိုင်ကပါဝင်တယောက်ဆောင်ထားတာကိုတွေ့ရပါတယ်။နောက်ပြီးတော့သူမရဲ့ဇာကားတကားဖြစ်တဲ့မေးဖီချက်ဇာကားထဲမှာဆိုရင်လည်းလက်တွေ့အပြင်ဘက်မှာလေထဲကနေသူမကိုကိုကျုံးနဲ့ချိန်ပြီးတော့တွဲရချာလီရဲ့တယောက်ဆောင်နိုင်ခဲ့တယ်လို့လည်းသိရပါတယ်။ Tom Cruise အနေနဲ့များပြီးတော့ခက်ခက်ခဲနဲ့တယောက်ဆောင်ရမယ့်ဆွမ်းသာခန့်တွင် stunt တွေများစွာမှာအပီပြင်းဆုံးနဲ့တတိရှိရှိတယောက်ဆောင်နိုင်ခဲ့တဲ့မင်းသား Tom Cruise ရဲ့ action ဆွမ်းသာရုပ်ရှင်တွေကကမ္ဘာကျော်ရုပ်ရှင်တွေဖြစ်လာခဲ့ပါတယ်။သူပါဝင်တယောက်ဆောင်ထားတဲ့ action နဲ့အသက်အပုံ၊သိပ္ပံဇာတ်ကားတွေ၊ဇာတ်ကားကျမ်းတွေဖြစ်ကြတဲ့ Mission Impossible series, Minority Report and War of the World အစရှိတဲ့ဇာတ်ကားတွေကိုကမ္ဘာဒေါ်လာကကြိုင်နှစ်သက်အားပေးကြတဲ့ပရိသတ်တွေတန်းနဲ့ချီပြီးတော့ရှိပါတယ်။ဒီဇာကားတွေကဘာတော့နာမည်ကြီးရတယ်လဲဆိုပါဝင်တဲ့စွန်းစားခန်းတွေမှာရိုက်ကူးရေးစက်တင်ခန်းမာတွေမဟုတ်ပဲနဲ့တကက်ပြပလက်တွေမှာရိုက်ကွင်းပြင်ဆင်ထားပြီးတော့တယောက်ဆောင်ထားတာကြောင့်လည်းဖြစ်ပါတယ်။ Tom Cruise ရဲ့နာမည်ကြီးတဲ့ရုပ်ရှင်တွေထဲကစောဝင်ခန်းတစ်ခုမှာဆိုရင်သူကဒူဘိုင်းမှာရှိတဲ့အထက်ပေါင်း182ထက်အမြင့်ပေ3000နီးပါးရှိတဲ့အဆောက်အုံ Bell Khalifa ရဲ့အပြင်ဘက်ဖန်ချက်တကားကနေပြေးဆင်းလာရတဲ့စွန်းစားခန်းတွေကိုမကြောက်မလန့်ရိုက်ကူးခဲ့ပါတယ်။နောက်ပြီးတော့ပြီးခဲ့တဲ့တစ်နှစ်ကထွက်ရှိခဲ့တဲ့ Mission Impossible Series 4ဇာတ်ကားထဲမှာမင်းသားကဟယ်လီကော်ပတာပေါ်ကနေတကယ့်ကိုခုန်ထားရတဲ့အခန်းမှာလူစားမထိုးဘဲနဲ့သူကိုယ်တိုင်စွန့်စစားတယောက်ဆောင်ခဲ့တာကိုလည်းတွေ့ရပါတယ် Kristen Stewart သွေးဆုပ်ဖုတ်ကောင်ဇာတ်ကား Twilight Series ရုပ်ရှင်နဲ့စွန့်စားခန်းတွေမှာမင်းသမီး Kristen Stewart ကအတွေ့အကြုံရှိပြီးသားလောက်ရဲကောင်ရဲ့ဖြစ်ပါတယ်နောက်ပြီးတော့သူမရဲ့နာမည်ကြီးရုပ်ရှင် Snow White and the Huntsman ဇာတ်ကားထဲမှာဆိုရင်လည်းအကြောက်လန့်ကင်းစွာပဲမြင့်ပေါ်ခုန်တက်တာခုန်ဆင်းရတဲ့အခန်းတွေမှာတကက်ကိုလက်တွေကြကြနဲ့ပါဝင်သေုပ်ဆောင်နိုင်ခဲ့တဲ့မင်းသမီးတလက်လည်းဖြစ်ပါတယ်။ Writer Rupert Center ကရုပ်ရှင်ရှိုက်ကူးဖို့အတွက်သူမကိုကြောက်ဆောင်အဆွန်ဖျားပေါ်တွေသွေးခဲမတက်အေးခဲလုံးနဲ့ရေခဲကြောက်ဆောင်ပေါ်တွေတင်ပြီးတော့ရိုက်ကူးခဲ့တဲ့ဆိုတဲ့အကြောင်းတွေကိုအင်တာဗျူးမေးမှန်းချက်မှာမင်းသမီးကဖြေကြားခဲ့ပူပါတယ်။
ခရစ်စတင်ကသူမအတွက်တခါတရံမှာအနေနဲ့မြားလုံးနဲ့အပေါအောက်ဇောက်ထိုးတွေ့ရချတဲ့အခန်းတွေမှာလည်းအကြောင်းအလတ်မရှိရိုက်ကူးရသေးတယ်လို့လည်းဆိုပါတယ်တန်ချက်ကအင်ဂျီတွေဝစ်ဆင်ပြီးတော့တိုက်ခိုက်တက်ပေါ်ရတဲ့အခန်းတွေကတော့အများဆုံးဖြစ်လို့သူမအတွက်ရိုးဤသွားပြီလို့လည်းပြောခဲ့ပါတယ်ဒန်နီယယ်ကာဂျစ်ဂျိမ်းစ်ဘွန်ရွှေရှင်နဲ့ဂျိမ်းစ်ဘွန်မင်းသားဖြစ်လာတဲ့ဒန်နီယယ်ကသူကိုယ်တိုင်ပဲစွန့်စားတိုးဆောင်ရတဲ့အခန်းတွေမှာပါဝင်တိုးဆောင်ပြီးတော့ရွှေရှင်တွေများစွာရိုက်ကူးခဲ့တဲ့နာမည်ကြီးလာတဲ့မင်းသားဖြစ်ပါတယ် Telegraph ရဲ့သတင်းရေးသားဖော်ပြချက်မှာဆိုရင်မင်းသားဒန်နီယယ်ပါဝင်တိုးဆောင်ထားတဲ့ဇလန်ကာစီနိုရေးရွှေရှင်ကဂျိမ်းစ်ဘွန်ဇလန်စီးရီးထဲမှာအကောင်းဆုံးဖြစ်တယ်လို့သိရပါတယ်ဒန်နီယယ်ကသူ့အတွက်ကင်မရာ effect တွေမပါဘဲနဲ့ကိုယ်တိုင်စွန့်စားရိုက်ကူးရတဲ့အခန်းတွေကအရေးကြီးဆုံးဖြစ်တယ်လို့ဖြေကြားခဲ့ပူပါရတယ်။ Grain ရင်မော်ကနေခုံတာ၊ခုံပြန်ကြော်လားပြေးလာရတာတွေ၊ Stand Cycle စီးရတာတွေ၊ Motor ရင်မောင်းနေရတာတွေမှာလှူစားမထိုးဘဲနဲ့ကိုယ်တိုင်မဲ့ပါဝင်တိုးဆောင်ရတာကိုပို့ပြီးတော့အားရကျေနပ်မှုရှိတယ်လို့လည်းပြောခဲ့ပါရတယ်။